အခုလိုမျိုးအဆအဆရရဈေးကြီးနေတဲ့ကာလတစ်ခုမှာဆိုလို့ရှိရင်ရွေးချယ်တင်တဲ့ဖုန်းတစ်လုံးဒါမှမဟုတ် Redmi ရဲ့ Note 12 R အားလုံးမင်္ဂလာပေါင်းနဲ့ပြည်သူကြပါစေ User Review Tech Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ဖုန်းတုံးကို review ထပ်ပြီးတော့လုပ်ပေးမယ်ပေါ့နော်အဲကျွန်တော်ကိုဒီနေ့ review support လုပ်ပေးထားတာကတော့ဒါ Pro Second ဖုန်းဆိုင်ရာဖြစ်ပါတယ်ဆိုတော့ကျွန်တော်ကို review နေလေး support လုပ်ပေးရ Pro Second ကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဒီ product ကကျွန်တော်အကြကြီးစမ်းသုံးဝင်ရခဲ့တဲ့ဖုန်းလုံးတော့မဟုတ်ဘူးဘာလို့လဲဆိုတော့ဒါကကျွန်တော်တို့ဒီရောင်းတဲ့အထက်ကနေပြီးတော့ဒါ customer တယောက်ဝယ်တဲ့ဟာကိုကျွန်တော်တို့က request လေးလုပ်ပြီးတော့ဒါကျွန်တော်ကိုဒါ review လုပ်ချင်လို့ခဏလေးပေးပါဆိုပြီးတော့ကျွန်တော်တို့က request လုပ်ပြီးတော့တောင်းပြီးတော့လုပ်ရတဲ့ဖုန်းပေါ့နော်ဒီလိုအနေထားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့အကြကြီးတော့စံကွင်းတော့မရခဲ့ဘူးဒါပေမဲ့လိုအပ်တဲ့ဟာလေးတော်များတော့ကျွန်တော်တို့စံကွင်းရခဲ့တဲ့အတွက် full review လေးကျွန်တော်တို့လုပ်ပေးလိုက်တယ်အချိန်အားဖြင့်တော့3ရက်လောက်ပဲတေချာစံကွင်းရလိုက်တဲ့ဖုန်းပေါ့နော်မနိုင်ပြောရရင်တော့ဒီ video ကဟိုကျွန်တော်စမ်းပြီးတော့လုံနေတာကြာပြီဒါပေမဲ့ဗီဒီယိုမရိုက်ဖြစ်သေးတာပေါ့နော်အဲဆိုတော့အခုပြောရမယ်ဆိုလို့ရှိရင်တော့ဒီဖုန်းရဲ့အသာချက်တွေနဲ့ပဲကျွန်တော်အရင်ပြောမှာပေါ့ Snapdragon 4 Gen 2ကိုတုံထားပေးတယ် performance ကတော်တော်လေးထွက်တယ်အာ BWG တွေပါတယ်ဆော့မယ်ဆိုလို့ရှိရင်တော့မှအငြိမ်ဆော့လို့ရတဲ့အနေအထားတစ်ခုတည်းရောရှိတယ်ဒါသူ့ရဲ့အဓိကအသာချက်လို့ပြောမှာပေါ့နော်ပြီးတော့ကင်မရာလေးလည်းမစိုးဘူးလို့ပြောလို့ရတယ်ဒါပထမဆုံးစရခြင်းမှာကလေးက introduce လုပ်ရမယ်ဆိုရင်တော့အဲ့ဒီအကြောင်းအရာလေးတွေကတော်တော်လေးကိုမိုက်တယ်လို့ပြောလို့ရတယ်ကျွန်တော် big quality နဲ့ပဲကျွန်တော်စမယ်ဆိုလို့ရှိရင်တော့ဒီဖုန်းရဲ့ big quality ကဘေးပေါင်တွေက plus 10နဲ့လောက်ထားပေးတယ်အနောက်ဘက်က glass နဲ့ weight အားဖြင့်ဆိုလို့ရှိရင်တော့200 gram လောက်ရှိတယ်ပေါ့နော်အဲ့တော့ဖုန်းကလေးလည်းမလေးဘူးပေါ့လည်းမပေါ့ဘူးဂျားတွေကကင်နေကြကင်လို့ရတယ်ဆိုတော့ size လေးလောက်မှာပဲရှိတယ်ဘာမှ true true ဒီ body big quality နဲ့ပတ်သက်ပြောစရာတော့မရှိဘူးပေါ့နော်ဒီမှာတခုပြောစရာရှိတာကဘာလဲဆိုလို့ရှိရင်တော့ဒီဖုန်းရဲ့အနောက်ဘက်က glass ပေါ့နော်သူရဲ့အနောက်ဘက်က glass က glass သုံးပေးထားတယ်လို့ရေးထားလို့ဒါကျွန်တော်တို့က glass လို့ထင်ရတာတကယ်တကယ် plastic နဲ့ draw လေးကိုဆင်းတယ်အဓိကဘေးပေါင် plastic ဖြစ်သွားတာနဲ့ရောပြီးတော့အနောက်ဘက်ကပါ plastic ဖြစ်သွားတဲ့အချိန်မှာကျတော့ဟိုလက်ထက်မှာသုံးရတာကနည်းလေးချစ်ဖြစ်တယ်ဆိုတဲ့ပုံစံမျိုးလေးတော့ခံစားရတာပေါ့နော်ဒါမှမဟုတ်ဟိုဘေးပေါင်ကလှုပ်ထားပြီးတဲ့ plastic နဲ့အနောက်ဘက်က glass နဲ့တော့အဲ့လိုမျိုးရှင်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဘာဖြစ်ဖြစ်ဒီဖုန်းရဲ့အနောက်ဘက်ကback design ကိုကသူက note 12 turbo နဲ့ draw လေးကိုဆင်တယ်အဲဒါကြောင့် premium quality ဖြစ်တယ်လို့ပြောလို့ရတယ်ပေါ့နော်ဖုန်းရဲ့အနောက်ဘက်က back cover design ကိုကြည့်မယ်ဆိုလို့ရှိရင်လည်းအကုန်လုံးသိမှာပေါ့နော် camera သွားထားတဲ့ module ပုံစံအစအနောက်ဘက်ကသွားထားတဲ့ design အစုံအကုန်လုံးက note 12 turbo နဲ့ draw လေးကိုဆင်တယ်ဒါပေမဲ့မတူတာကဈေးတန်းပေါ့နော်ဒီကောင်ရဲ့ဈေးတန်းက3သိန်းပတ်လည်ပဲရှိတယ် note 12 turbo ကအခုချိန်မှာ9သိန်းနဲ့10သိန်းဝန်းကျင်အဲ့လောက်ရှိတာဆိုတော့ဈေးတန်းမှာ gap က5သိန်းလောက်กว่าတာဖြစ်တဲ့အတွက်5သိန်းနဲ့တန်နဲ့ကောဟာဂျက်တရားတော့အများကြီးရှိလိမ့်မယ်ပေါ့နော်ကျွန်တော်ပြောတာဒီဇိုင်းဒီအနောက်ဘက်ကဒီဇိုင်းလေးတူတယ်လို့ပဲကျွန်တော်ပြောချင်တာပေါ့နော်ဟုတ်ပြီကျွန်တော်လူရင်းကိုပြန်သွားမယ်ဆိုလို့ရှိရင်တော့ဘေးပေါင်လေးတွေကအဲ့တော့4000ပုံစံလေးလောက်ထားပေးတယ်ဘာဖြစ်လဲလက်ထက်မှာကင်ရတာ comfortable draw လေးကိုဖြစ်တယ်အနောက်ဘက်က back cover ဒီဇိုင်းကိုကြည့်မယ်ဆိုလို့ရှိရင်လည်း back cover ဒီဇိုင်းက draw လေးကိုလှတာကိုတွေ့ရတယ်ဘာဖြစ်ဖြစ်ဒီဖုန်းကကြည့်လိုက်မယ်ဆိုလို့ရှိရင်အပေါ်စားဖုန်းတစ်လုံး budget serial ဖုန်းတစ်လုံးမခံစားရပဲနဲ့ဒီဖုန်းကတော်တော်လေးကိုကောင်းတဲ့ဒီ mirage လောက်သွားတယ်ဆိုတော့ဖုန်းလုံးဖြစ်ကိုကျွန်တော်တို့ကခံစားရတယ်ပေါ့နော်ဒါကတော့တစ်ပိုင်းပေါ့ဟုတ်ပြီကျွန်တော်တို့ဒီအနောက်ဘက်ကဒီဇိုင်းပြီးွားတဲ့အချိန်မှာဆိုလို့ရှိရင်တော့ကျွန်တော်တို့အရှိတ်ဘက်ကိုလာကြည့်မယ်ဆိုလို့ရှိရင်တော့သူက 6.79 inches အကျယ်ရှိတဲ့ Yodinine IPS LCD display ကိုတုံထားပေးတယ်ပေါ့နော် 90Hz refresh rate ရတယ်အဲဆိုတော့ display panel ကဘယ်လိုနေလဲဆိုလို့ရှိရင်တော့ကျွန်တော်ကြိုက်တဲ့ဖန့်ရှိုးလေးနဲ့ပဲအလယ်မှာလာတယ်ပေါ့နော်ကျွန်တော်ကအကုန်လုံးကျွန်တော်ဗီဒီယိုတွေကြည့်တဲ့သူတွေဆိုလို့ရှိရင်တော့သိနိုင်မယ်ကျွန်တော်ကဖန့်ရှိုးကိုဘယ်မှာကက်ကက်ညာမှာကက်ကက်မကြိုက်ဘူးကျွန်တော်ကအလဲကောင်မှာစန်ထရယ်ကြကြထားမှာကြိုက်တဲ့သူမျိုးဆိုတော့ဘာဖြစ်ဖြစ်တော့တော်တော်လေးကိုမိုက်တယ်တော်တော်လေးကိုတော့ display မှာအဲ့ဒီပန်ရှိုးလေးအလဲမှာဖြစ်နေတာကောင်းတယ်လို့ပြောလို့ရတာပေါ့နော်ဒါပေမဲ့တခုဘာပြန်မကောင်းွားဘူးလဲဆိုတော့ဒီကောင်က budget CV ဖြစ်တဲ့ကြောင့်သူက display တော့ short ထားတယ် OLED ကိုမတုံးထားပေးဘူးပေါ့နော် IPS LCD ကိုပဲတုံးထားပေးတယ်တာမန် AMOLED display ကြည့်နေကြသူဆိုလို့ရှိရင်တော့ဒီ display ကတော်တော်လေးကိုအဆင်မပြေဘူးမွဲချောက်ချောက်နိုင်တယ်လို့ပြောလို့ရတယ်ဒါမဲ့ IPS LCD display နဲ့ရှင်းလိုက်မယ်ဆိုလို့ရှင်တော့မှနည်းနည်းလေး brightness လည်းနည်းတယ်လို့ contrast တွေလည်းညော့နေတယ်လို့ခံစားစေတဲ့ခံစားချက်လေးတော့ရှိတယ်။ဘာဖြစ်ဖြစ်ဟိုဒီ color မှာသွားပြီးတော့ adjust လုပ်ပြီးချိန်သုံးမယ်ဆိုလို့ရှင်တော့ကောင်းတဲ့ result တစ်ခုတော့သူ့စီကနေပြီးတော့မျောလင်းလို့တော့ရတာပေါ့နော်။ဘာဖြစ် 90Hz ကိုတုံထားပေးတယ်ဒါကလည်းမိုက်တယ်။ဒါမဲ့ဘာပြန်မကောင်းဘူးလဲဆိုတော့ 90Hz ကdefault မှာထားပဲနဲ့ကျွန်တော်တို့ 90Hz ပဲဖွင့်သုံးမယ်ဆိုလို့ရှင်တော့မှ तू ကတော်တော်လေးကို lag ဖြစ်နေရဆိုတော့ခံစားချက်မျိုးခံစားရတာပေါ့နော်အရင်ကြီးပြောချင်တာတော့ဗျာ smooth ဖြစ်နေရဆိုတော့ခံစားချက်မခံစားရပဲ ਨੇ တစ်ချက်ချက်ကြလို့ရှိရင် 60Hz နဲ့တွားနေရဆိုတော့ခံစားချက်မျိုးလေးတော့ခံစားရတယ်ဒါကတော့ဟိုအပြည့်ရလို့တော့မဟုတ်ပေမဲ့ကျွန်တော်ကတော့မြင်တာလေးကိုပြောပြတာပေါ့နော်ဆိုတော့ဘယ်လိုနေလဲဆိုလို့ရှိရင်တော့တစ်ချက်တစ်ချက်အဲ့လိုမျိုးပေါ့နော်ဒီပုတ်ဆွဲတဲ့အချိန်တွေမှာ Facebook သုံးတဲ့အချိန်တွေမှာဖြစ်ဖြစ်ကြွ
Chojo touching the Mazrochin, a Yanjigo di Fonga, Smooma Pibu, the Kanzajali or the Chetchado, Kanzari, Rally to Kuwebono. A view IBL's LCD display to Adon di Fonga, and the display fingerbrin on Majau, to a Samoa the fingerbrin on Terabe, a Genoa phone in Mabe, Xiaomi don't need a phone in Ime. Samoa the fingerbrin, a Samoa the fingerbrin, a diamond bono, a Miane, a Girapide, the Tilay Dane Buemla, Presto Bima Wimla, the Yulu Yare, Genoa Tanija Diamond, Presto Bima Wene, Bowles Raw. The channel Edinia, Lama Totem Mianel, do I recognize the Pibio? The channel Mia, when you are together, when you nature in Jalogen, too many attempts to have your Bimian sound yada ya, a similar Biro, Genoa, Presto Bima Wene, however, Tatar, Abono. I be order a face idea by the Teluya, Dara Nome, Dimabe, Mama Dick Trade Rope, Yosam, Shibono. Be a defunga gondi aga palace or do a 3.5mm jet, half on jelly by the Abono. Tale, who Jonah Domio. Video edit low me, video shane di the chin out on our lay, Junema IRS re, Nico Drogaro, the 3.5mm jab barney aro, a same be the deal to a piano, one ramet. 3.5mm jab barn and Babio Geno PMU or Pisa Layales or speaker one, speaker solution or Digonga, stereo speaker Mabau, the singer don't find a speaker to cool over Terabide, Panama Majon Tabu, you don't show me a low tabu, sing on don't find a speaker to cool everyone. Ali Xiaomi the Redmi solution general wa amyai pu pio myo lin tat de a le tha shi de twa di ma le stereo speaker le u ro myo lin mi ya ro amam me ba phi single reference speaker tuk de ba da ro jnaw ro taip pio taw ma ja u da mai tu si de ma ro ma so lo ro pyo le ya da bo no ho bi set twa nyin na battery battery wai ma solution ro di phone ga 9000 mAh ko the da bi de tu si de ma ro da normal be lo pyo le ya 2023 ye ne kong kan ni lo be so ba ro di law ni tha ma solution ye The 9000 mAh ko thay da bi da ga standard lo raw pyo lo ya da bo no bi da ne ne newa ma so lo shin no daily usage shin ma a sin ma bi da ba phit twa nai ne a ra chaung 9000 mAh ga a sin bi de da mae ba a sin ma bi u le so lo a pyan twin ma so lo shin no 18 watt ko be tu a bu da ma ta kha de out of the box thay da bi de bo no so a ku lo kala yi ma ya mi ya le ma man au no a ta chu so ma ne ri ba yi twa de lwe le shi lo myo ni tha de ma so lo shin ye di phone ye a pyan twin ya na ya 9000 mAh ဆိုတော့ ပမာဏကို 81 နဲ့တွဲမယ်ဆိုလို့ရှိရင် အချိန်က တော်တော်လေးကိုပေးရတယ် တနာရီဝယ်ဝန်းကျင်လောက် အချိန်ပေးရတယ်ပေါ့နော် ဒီဟာကြီးကတော့တိတ် အဆင်မပြေဘူး ဒါပေမဲ့တစ်ဖက်ကပြန်ချိန်ထိုးမယ်ဆိုလို့ရှိရင် ဒီဖုန်းကအခုလိုမျိုးစားစားရရာ ငွေဈေးတက်နေတဲ့ အနေထားမှာမလို့သာ तू က 3 သိန်းပတ်လည်ရောင်းတာပေါ့နော် အရင်တော့ကဈေးတိုင်းဆိုလို့ရှိရင် ဒီကောင်ကမရှိဘူးဆို 3 သိန်းဝယ်လောက်ပဲရှိမလားမသိဘူး အဲ့လောက်ထိကို तू က တော်တော်လေးကို နည်းနိုင်တဲ့ အနေထားဆိုတော့လေ အဲ့လိုမျိုးပြန်ချိန်ထိုးလိုက်မယ်ဆိုတော့လေ ဒီဖုန်းကသူ့အနေနဲ့ तू က နားလေလက်ခံပြီးလို့ရတယ်ဟုတ်နေတာပဲဆိုရင်နေတာတခုလည်းရှိတယ်ပေါ့နော်အဲဒါကြောင့် 81 နဲ့ကတော့နည်းနည်းလေးရောကြာတယ်ဒါပေမဲ့အဆင်ပြေလို့ပဲပြောရမှာပေါ့နော်အားကုန်နာမြန်လားဆိုလို့ရှင်တော့အားကုန်နာကလည်းသူ့အထိုက်လျောက်တော့တော်တော်လေးကိုတော့တက်တက်သားလေးတော့ရှိတယ်အဓိကကတော့ IBS SG ဖြစ်နေလို့နည်းနည်းလေးပို့ပြီးတော့အားစားမြန်နိုင်တဲ့ဘာညာဆိုပေမဲ့သူ့ရဲ့ဒီ performance เนี่ยต้มไปทาได้อเนถามาဆိုလို့ရှင်တော့တနေ့တောင်တော့ကောင်းကောင်းလုံလောက်အောင်တော့ต้มလို့ရတယ်ချွေတာต้มမယ်ဆိုလို့ရှင်တော့နှံ့ရတာလောက်အထိ ตัวนี้อุเซมไม่ปิดตัวโลไลต์ตลอดนี้อุเซมไม่ปิดอ่าดีโฟนเนี่ยย้ายมาဆိုလို့ရှင်เนาะညာဘက်ဒီဘာတွေမှာย้ายလို့တော့ဘယ်လိုမှအဆင်မပြေဘူးလို့တခါတည်းကြိုပြီးတော့ပြောထားခြင်းတယ်ဘာဖြစ်ဒီလိုက်မှာย้ายမယ်ဆိုလို့ရှင်เนาะအဆင်ပြေတယ် performance ကူမှာရှိတယ်ဟုတ်ပြီဗီဒီယိုကွာလီတီကိုကြည့်မယ်ဆိုလို့ရှင်တော့ဗီဒီယိုကွာလီတီမှာလည်းသူက 4K ကိုမှာ30 FPS တိပဲအမြင့်ဆုံးရိုက်လို့ရတယ်အထက်ပို့ပြီးတော့တင်လို့တော့မရဘူးအဒါကလည်းသူ့ရဲ့ဒီ UI ရဲ့ပြီးတော့သူ့ထဲမှာတုံးထားတဲ့ SoC ရဲ့ပေါင်းလိုက်တဲ့အချိန်မှာကျွန်တော်ဒီလောက် performance ပဲထွက်တာဆိုတော့ဘာမှတော့အပြစ်ပြောစရာတော့မရှိဘူးကင်မရာကွာလီတီကိုခြုံပြီးပြောမယ်ဆိုလို့ရှင်တော
memory tar, a man made. I met camera quality, memory tar, or my general roo. Luai chago, pibin and elo, piolo yarabono. Hobby, the phone loma, a yeji zone, a gonzone, a bind pide, a susi. Susi uji resolution or Snapdragon, four gen, duo, don't have ye. Sandom four gen duo, blue ne lebono. These gongji resolution or performance car, nyado apino, a gonoa chain to jar or Snapdragon 778. G's performance that Tobio chain to Jarabono. A general grind, a chain to any Tama solution or Eddie Snatron 778 G Tago to a performance car putrade, Pule Gaune. Benyarima Pugaune solution, case or a pinebono. Who went to anybody or Talido? The door loose, moopy and a solo yare. Tabi me, the two, the Tio G99 Uba solution, graphic indents Pierre Gaineva, Uma, a Janshin Impadu, no, Pilosian, a BUBG. Call of Duty တို့အဲ့လိုမျိုးဂိမ်းနေကြလို့ရှိရင်စတင်နေတဲ့ရှော့ပြီးတော့ဆော့မှာရမယ်ဆိုတဲ့အနေထားတစ်ခုရှိတယ်။ဒါပေမဲ့ဒီကောင်ကကြတော့အဲ့လိုမဟုတ်ဘူး။တော်တော်လေးကိုအပေါ်ထိတင်ပြီးတော့ဆော့လို့ရတယ်။ဒါကလည်းအသာချက်တစ်ခုအနေနဲ့ရှိတယ်။ဂိမ်းဆော့ရတဲ့အချိန်မှာလည်းအရင်ကြီးပူတက်လာမျိုးမကြုံရဘူးပေါ့နော်။ဒါကျွန်တော်တို့ကအရင်မဆော့လို့လဲပါအောင်ပါမယ်။ပြီးတော့ရာသီဥတုကအခုနောက်ပိုင
ကျွန်တော်ခုနပြောတာမကျော်လိုက်နဲ့နော်ပေါ်ဖော်မန့်စ်ကကောင်းနေဆိုတာကဂိမ်းတွေဘက်မှာကောင်းတာဒါပေမဲ့အဲ့လိုမျိုးဒေးလီယူဇေ့တွားတဲ့ ဒီဖုန်းကဂလိုဘယ်မရအောင်ချိုင်းနာအုံးလီချိုင်းနာအုံးလီမှာပို့ဆိုတာကဂူဂယ်ဘစ်စ်ဆာဗစ်မပါဘူးပေါ့နော်အဲ့ဒါတော်တော်လေးကိုဒုက္ခရောက်တယ်ဒီဖုန်းလုံးအကုန်လုံးချုပ်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်တော့အဟိုချက်ဆိုလဲဒါဘယ်လိုပြောတာတီးခတ်နိုင်နေကျွန်တော်ကဝယ်လိုက်မှာပဲဒီချက်ဆိုလို့ရှိရင်တီးခတ်နိုင်နေဖိုင်းနဲ့ဘာမှမဖြစ်ဘူးဒါပေမဲ့အဲ့ဒီဂူဂယ်မပါတာပြ
ဖုန်းကိုပြောလို့ရတယ်အဲ့လိုအနေထားမှာကြတော့ခုနကနေပြန်ချိန်ထိုးလိုက်မယ်ဆိုလို့ရှိရင်တော့အဲ့ဒီဟာတွေအချို့အကြောင်းအရာတွေတွေကခွင့်ပြုလို့ရရတယ်ကျွန်တော်လည်းဒီဖုန်းကိုကြိုက်တယ် ဟုတ်တယ်မပါတော့ကျွန်တော်ကတိတ်မကြိုက်ဘူးအဲ့ဟပ်တိကျွန်တော်ကကြတော့ဒီဖုန်းမှာဆိုလို့ရှင်ဟပ်တိလီယိုနယ်လေးပို့ပြီးတော့ခံစားရတယ်ဒီမှာပါတယ်ဗျဆိုတော့ဟပ်တိမပါတာကျွန်တော်တော့တော်တော် ဒီရမ်မီနိုတ်12အားလေးကိုဝယ်မလာလို့မေးတယ်ဆိုလို့ရှင်တော့ကျွန်တော်သာဆိုရင်တော့အဲ့ဒီခုနကတည်းကဂူဂယ်အစင်မပြေဘူးဆိုတဲ့အချက်တစ်ချက်ထဲနဲ့ကျွန်တော်ကတော့ကြော်လိုက်မှာဒါကျွန်တော်ပုံမှန်လေးပဲပြတာလူချင်းမင်းတော့အခုလိုမျိုးလက်ရှိအချိန်ထိ global room မထွက်သေးတဲ့အချိန်မှာဂူဂယ်အစင်မပြေသေးတဲ့အချိန်မှာဒီနိုတ်12အားလေးကိုဝယ်ပြမယ်လို့ထင်လားဝယ်မယ်ဆိုလို့ရှင်အစင်ပြေမယ်လို့ထင်လားကျွန်တော်ကဘယ်လိုမျိုးအဲရာတွေရှိလဲဗာပြောချင်တာလေးရှိလဲအောက်ကကွန်မန့်ထဲမှာဝင်ပြီးတော့ရေးသွားပြီးလို့ရပါတယ်ကြီးစုပေးခဲ့ကြတဲ့တူဦးတယောက်ချင်းစီတိုင်းကျွန်တော်ကျေးဇူးများတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုကြိုင်းတက်တယ်ဆိုလို့ရှင်တော့ like and subscribe button န